အလုံးမဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဆိုတော့ breaking news အနေနဲ့တော့ဒီ Premier League က Tottenham Hotspur နဲ့ Fulham နဲ့ကန်မဲ့ဒီဒီကနေ့ညရဲ့ပွဲစဉ်ကို COVID ရောဂါဆိုးဝမှုကြောင့်ညှင့်တန့်လာတဲ့အခြေအနေကြောင့် ပွဲစဉ်ရွှေဆိုင်လိုက်ပြီလို့ပရီးမီးယားလိဂ်ကထုတ်ပြန်ကြေညာလိုက်ပါတယ်။ဘောလုံးကန်ဖို့၃နာရီအလိုပေါ်ကျွန်တော်တို့ UK စံတို့ချင်းညနေ6နာရီမြန်မာစံတို့ချင်းည7နာရီ9နာရီမှာကန်မယ့်ဒီပွဲကိုပရီးမီးယားလိဂ်ကထုတ်ပြန်ကြေညာခဲ့တဲ့အဓိကကတော့ပြီးခဲ့တဲ့အင်္ဂါနေ့ကထုတ်ပြန်ကြေညာချက်မှာကိုဗစ်ရောဂါဒီနေနဲ့ကိုဗစ် test ကိုပရီးမီးယားလိဂ်အပတ်စဉ်ဒီနေ့စတင်တဲ့အချိန်မှာ 3-18ရက်ရောက်တွေ့ပြီးတဲ့အချိန်ကစပြီးတော့ဖူဟန်အသင်းတို့ရှက်ဖီယူနိုက်တက်အသင်းနေမှာအများကြီးပါတယ်လို့သတင်းတွေမှာဖော်ပြထားတယ်။ဒါပေမဲ့အတိတ်ကမသိသေးဘူး။ဒါပေမဲ့ဖူဟန်ဘက်မှာတော့သူတို့ဘက်ကဆိုးဆိုးဝါးဝါးဖြစ်လို့သူတို့ရဲ့၄ကြိမ်ဝကိုလည်းပိတ်လိုက်ရပြီ။ဒါကြောင့်ဖူဟန်ကပရီးမီးယားလိဂ်ကိုဒီ၃နိုင်အလိုမှာတောင်းဆိုလိုက်တယ်။ကျွန်တော်တို့ရဲ့ပွဲစဉ်ကိုရွှေ့ပေးပါဆိုပြီးတောင်းဆိုတဲ့အခါမှာပရီးမီးယားလိဂ်ကတော့တန်ဟော့စပါနဲ့အဂရီမန့်ရပြီးတဲ့အခါမှာနှစ်ဖက်အချင်းချင်းသဘောတူညီမှုရလို့တန်ဟော့စပါရဲ့ကွင်းတိကြီးမှာကန်မဲ့ဒီ လန်ဒန်ဒါဘီပွဲကိုပွဲစဉ်ရွှေဆိုင်လိုက်ပါပြီ။ဒါဟာဒီနှစ်ရဲ့အထွတ်အထိပ်ပြန်ကစားတဲ့ယာသည်တက်မှာပဲ။ကိုဗစ်ကြောင့်ပွဲရွှေ့ရတာသုံးပွဲရှိတယ်။ပထမပွဲကအက်စတိုဗီလာနဲ့ဒီနျူကာဆယ်တို့ရဲ့ပွဲမှာနျူကာဆယ်မှာကိုဗစ်ဆိုဝါလာမှုကြောင့်အိုက်ပွဲကိုဒီဇင်ဘာလအတွင်းကရွှေ့ရတယ်။ဟိုတနေ့ကလည်းမန်ချက်စတာစီးတီးနဲ့အဲဗာဒန်ရဲ့ပွဲထပ်ရွှေ့ပြီးတော့အခုနောက်ထပ်တစ်ချိန်လန်ဒန်ဒါဘီအဖြစ် ဒီ Tottenham Hotspur နဲ့ Fulham ရဲ့ပွဲရွှေ့တယ်ဒါဟာ၃ပွဲရှိပြီရှိတာအ धिक ကြေကပြေတာကပါလေဆိုတော့ဒီ United Kingdom လို့ခေါ်တဲ့ UK မှာ COVID ရောဂါကူးစက်မှုနှုန်းအယန်းကိုများတယ်မျိုးပွားကူးစက်မှုအစ်စ်ပေါ်ပြဆောင်းရည်ဒီကာလာလည်းဖြစ်တယ်အယန်းကိုအေးနေတဲ့အချိန်မှာကူးစက်မှုကပြီးခဲ့တဲ့ဒီမေကဒီဒီဇင်ဘာ26ရက်နေ့မှာ စံချိန်တင်အပြည့်9,300ထီရှိပါတယ်ဆိုတော့အခုနောက်ဆုံးအခြေအနေရာကိုဗစ်ကဘယ်လောက်ထိစိုးရိမ်ရာလဲဆိုရင်အင်္ဂလန်နိုင်ငံကဆွေးုံနေမှာလုံးဝကိုနေရာမရှိတော့ဘူးဒီတက်လည်းထပ်ဆိုးလာဖို့ပဲရှိတယ်ဒါကြောင့်အင်္ဂလိပ်အသင်းရာကဒီဗြိတိန်အသင်းရာကဝင်ကြီးချုပ်အပါဝင်းဂျမိုင်းဝင်းကြီးကထုတ်ပြန်ကြေညာမှုအစ်တစ်ခုကိုခပ်သွွတ်နေပြုလုပ်ခဲ့တယ်အဲ့ဒါကဘာလဲဆိုတော့ပရီးမီးယားလိပွဲစဉ်၃ပွဲရွှေ့ဆိုင်းထားတဲ့အတူပြည်သက် ဒီမော်ဆူစုပေါင်းဒီဘယ်လိုပြောမလဲဒေးလီက ेस ကတရက်ကိုပိုစတိဗ်နှုံးက903ကြောင်ကျော်စန်းချင်းတင်ဖြစ်သွားတဲ့အချိန်ဥရောပထရိုက်မှာဆိုရင်လေဂျာမနီဟာတရက်ထဲမှာပဲ1000ကြောအထိပထမဆုံးဂျီတည်နေပြီအချိန်မှာအင်္ဂလန်ကရွစ်တိန်ဘက်က UK ရာပြင်းပြင်းထန်ထန်နဲ့ဒီတိကျမှုတွေကိုစတင်လှုပ်ရတော့မယ်အဲ့အတွက်ကြောင့်တို့အနေနဲ့နောက်ထပ်ထီရဖို့ထီရအသစ်ကံသက်ချက်တွေကိုထုတ်ပြန်ခဲ့တယ်ဆိုတော့ကံသက်ထုတ်ပြန်မှုရအင်္ဂလန်ပရီးမီးယားလိမဘဲကလပ်တင်းကမှာ ပိတ္တတည်းဘလုံးကွင်းနဲ့မှပာဝင်ကွင်းမရတော့တဲ့ဆုံးဖြတ်ချက်ကိုချလိုက်တယ် ဘာကြောင့်လဲဆိုတော့ဒီအင်္ဂလန်မှာကပုံမှန်အားဖြင့် TR1 TR2 TR3 ပေါ့1ကတော့ကိုဗစ်ကာလမှာဒီဘယ်လိုမလဲဆိုွားမှုအတိုင်းဒါတိတ်ပြီးတော့မရှိတဲ့နေရာတော်တော်ကိုဆေးဖြစ်တဲ့နေရာပေါ့အခုလက်ရှိတနိုင်ငံလုံးမှာတန်းချီတဲ့ပြည်သူတွေဟာ TR4 လို့ခေါ်တဲ့လော့ဒ်ဒေါင်းဥပဒေအောက်မှာနေနေရတယ်စီးမီအောက်မှာအိုက်ထဲမှာ TR1 ရထားတာကဒီအင်္ဂလန်ရဲ့ဂျွန်လေးတစ်ခုကရထားတယ်သူတို့ကလူကြီးကျန်တာတွေအားလုံးကိုပေါင်းသွားတယ်ဆိုတော့အခုနောက်ဆုံးထုတ်ထားတဲ့ figure အရ ထုတ်ပြန်ထားတဲ့ထုတ်ပြန်ချက်အရပရီးမီးယားလိမှာပี้ยသက်လုံးဝတည်တံပအဝင်ကုန်ရရတဲ့နှစ်သိမ့်မဲ့ရှိတယ်ဒါကမာဆေးဆိုင်ကလပ်တီဖြစ်ကြတဲ့လီဗာပူးနဲ့ဘက်ကအာဗာဒန်အသင်းဆိုတော့လီဗာပူးနဲ့အာဗာဒန်အသင်းကလည်းဒီနေ့ထုတ်ပြန်တဲ့နောက်ဆုံးစင်ရသူတို့နှစ်သင်းလေပี้ยသက်မပါမင်းနဲ့ T3 ကိုပြောင်းတာတဲ့အတွက်ပี้ยသက်မပါတော့ဘူးဆိုတော့ဒီတစ်ပတ်အင်္ဂလန်ပရီးမီးယားလိပွဲစဉ်တွေမှာအခုဒီကစပြီးတော့ပี้ยသက်ဒီပအဝင်ကုန်မရတော့ဘူးပี้ยသက်ကပအဝင်ကုန်မရတော့ဒီပရီးမီးယားလိကလည်းကိုဗစ်ကြောင့်ပွဲရွှေ့ရတာကသုံးပွဲရှိပြီဒါအပြင် အင်္ဂလန်နိုင်ငံမှာလေဒီလီကိစ်က9000 3000ရှိတဲ့အခါမှာတတော်တော်ကိုဆူပွားနေတယ်။လက်ရှိနေသားရအောက်စဖို့ယူနီဘာစီတီကထုတ်ထားတဲ့စီးကိုအင်္ဂလန်နိုင်ငံမှာအတီပြူသွားပြီးဖြစ်တဲ့ကြားပိပတ်တီအတွက်ရောတိုင်းနိုင်ငံလုံးကရောကဘာပီးကဘာကဒီဘယ်လိုပြောမလဲလူတွေအလုံးတွဲ ဒီကာဝေးဆေးကတော့အပြုဖြစ်သွားပြီဒါပေမဲ့ဒီကာဝေးဆေးကအမေရိကန်ကအမေရိကန်နဲ့ဂျာမနီပေါင်းထုပ်တဲ့ Pfizer လောက်တော့ဒီ impact ဖြစ်တဲ့ဘက်မှာအနိုင်နေနေဘယ်မဲ့ကုန်ကြဆေးကအများကြီးကြွားချားတယ်အရန်ကြီးတတ်ပါတယ်အတွက်ကြောင်းဒီဈေးဟာတော်တော်လေးအချိန်နေကောင်းတယ်ကျွန်တော်တို့မြန်မာနိုင်ငံကလည်းဝယ်ယူဖို့လှုပ်ထားတဲ့ဈေးဟာဒီရဲ့ Outpost University ကဒီဘယ်လိုပြောမလဲဒီတွဲပြီး link ထွက်ထားတဲ့ဈေးတစ်ခုဖြစ်တွေ့တဲ့ကြောင်းမြန်မာအတွက်လည်းသတင်းကောင်းဖြစ်တယ် Outpost က ဒီစေဂိုအင်္ဂလန်နိုင်ငံမှာလည်းအပရုဖြစ်သွားတဲ့အတွက်ကြောင့်အရန်ကိုအချိန် ਨੇ ကောင်းသွားပါပြီ။ဒါပေမဲ့ကိုဗစ်ကတော့ဗြိတိန်မှာဆိုးဝါးစွာဖြစ်တဲ့သူသဖြင့်လန်ဒန်မြို့မှာတော်တော်လေးကိုဆိုးဝါးစွာဖြစ်နေပြီးတော့အင်္ဂလန်နဲ့ UK မှာစုစုပေါင်း8,000-2,000နီးပါးသေနေပြီ။သေဆုံးမှုက UK တိုင်းနိုင်ငံနဲ့မှမှာအင်္ဂလန်နိုင်ငံမှာဒင်ပဲ6,000-2,000ချိုးသေဆုံးထားတယ်။မနေ့ကတစ်ရက်ထဲကိုပဲဒီလီကိစ်5,000-3,000ဖြစ်ထားတာကတော်တော်လေးကိုဆိုးဝါးသွားပြီ။ဆိုတော့ဒါပရီးမီးယားလိပွဲစဉ်တွေကိုနောက်ထပ်တွရဖို့ခတ်တယ်။အခုလောလောဆယ်မှာတော့ပိသက်တဲ့ မပါပဲ간ရအောင်เเม่ปวยเซินนี่แทชห่วยมละบลูแซ่นามละโซดาโกโดจํานวนเราแซบี้สร้างจิยมาบ่าดากเลชี่ฟูหานเน่ ဒီ Tottenham Hotspur ရဲ့ Premier League ပွဲအပြင် Marseille side နှစ်သင်းကလည်းပွဲပသက်ဒီမှာပါပဲ။ကန်ရတော့မဲ့အကြောင်းနဲ့နောက်ဆုံးရအခြေအနေအကြောင်းကိုတင်ဆက်ပြလာပါတော့။ဆိုတော့ပွဲသက်တွေကရဘောလုံးချင်းပွဲသက်တွေလေ Neymar Ste Saf ဖြစ်အောင်နေပြီးတော့ COVID-19 ကနေကင်းဝေးအောင်ကြိုးစားကြရင်ねကျွန်တော်တို့ရဲ့ဒီနှစ် season ကိုနောက်ဒီအဆုံးသတ်ပြစီအားလုံးကိုချီးကျူးတင်ပါတယ်ဗျာ။